တို့ကမီဒီယာရှေ့မှာတို့တောင်းမှန်မယ်ဆိုလို့ရှိရင်ညီမရုပ်သိမ်းလောက်လက်မှတ်ထိုးပေးပါမယ်အခုညီမရုပ်သိမ်းလောက်မှာလက်မှတ်မထိုးပေးရပါဘူးပြီးတော့ဒီမှာရေးထားတဲ့အချက်လက်တွေကိုညီမမကြိုက်သေးလို့ပြန်ပြောင်းပါပါတော်တယ်မလေးကလာ။ရောကြီးတပြားတစ်ချက်မှညီမမယူထားပါဘူး။သူတို့နဲ့စကားပြောရရင်ညီမပြောပါတယ်။ပတ်စံဆိုတဲ့စကားတစ်ခွန်းမှမဟပါနဲ့။ညီမပတ်စံဆိုတဲ့စကားမကြားချင်ပါဘူး။အဲ့ဒါကြောင့်အမားလုပ်တဲ့သူဒီအမှန်ဖြစ်ဖို့အတွက်အမားဖြစ်လာတာ။အဲ့ဒါကြောင့်ညီမကိုမှားပါတယ်လို့တစ်ခွန်းဘာလို့မတောင်းပန်နိုင်ရတာလဲ။အဲ့တော့ညီမအမားတစ်ခုပဲလို့မှားပါတယ်ဆိုရင်တောင်းပန်တဲ့တစ်ခုပဲလိုချင်တာ။ကျေးပေးလို့ဘာဖြစ်တယ်ဆိုဒီနေ့ကတော့မင်းသာရှိတဲ့နေ့ဖြစ်တာဖြစ်နေနော်။အော်တောင်းမှမှာလေအနည်းကမေပဲလေတောင်းမှဆိုတောင်းမှမယ်အနည်းကတောင်းမှမှာလေနော်အမေအနည်းကမိခင်ဖြစ်တဲ့အတွက်အနည်းသားအိမ်ပြန်ဝင်နေစောင့်နေတယ်အဲ့ဒါကိုမျော်လင့်တယ်တောင်းမှဆိုအနည်းတောင်းမှမှာဒါသူကတောင်းမှမှာဘုရားကြီးရောမယ်ဆိုတာအစီအမီလောက်လားဒီကြည့်ရောက်ပြီလက်မထိုးပြီးတင်လို့မရှိတာဟုတ်လားလာလက်မမထိုးတော့ဒိုးလည်းဘာမှမပြတ်ဘူးဟုတ်ကဲ့လက်မထိုးပြန်ပါမယ်အေးသူကကိုင်ကရှင်ဖြစ်နေတော့သူကပူစားထိုးလို့မရဘူးဘာလို့ကိုစီမီအထဲမှာအရန်ကြာနေရလဲဆိုတော့အရန်ကြာတာမဟုတ်ဘူးသူတို့မတောင်းမှလို့ဒီချိန်ထိနေရတာအမှုစပြစ်တွေကငါတောင်းမှမှာပြောလိုက်ပြီဘာဘေဘီလိန်နာပြောရဲလာတယ်ဘေဘီလိန်နာပြောရဲတာပြောသူကအထဲကနေတဲ့ပြောခိုင်းနေတဲ့တောင်းမှမှာလေလို့တဲ့ပြောခိုင်းနေဆိုတော့သူမီဒီယာရှေ့မှာကွာပြောလို့ရတယ်ဘေဘီကိုပြောလိုက်ပါကျွန်တော်မှားသွားတယ်တောင်းမှလို့မရဘူးလားသူထက်ကနေဘာလို့တိတိကျကျတောင်းမှခိုင်းတာလဲအဲ့တော့ညီမပြောချင်တာကကြည့်နေတဲ့သူတွေအကုန်လုံးကမီဒီယာရောညီမတောင်းဆိုတာကညီမတစ်ဖက်ဆောင်နေလောက်ထားရင်ဘာတစ်ခုမှမရှိပါဘူး။ညီမအခုတစ်ဖက်ဆောင်အရန်ခံနေရပါတယ်။ဘာဖြစ်လို့လဲဆိုတော့ညီမရန်အောင်ရန်ချင်းမတုတ်ပြန်ပါဘူး။ညီမပတ်စံတပြားတစ်ချက်မှမယူထားတာတီးဖို့အတွက်ညီမလာပြောတယ်။ပြီးတော့ညီမပြောပြီးသားသူတို့တောင်းပန်ပါတယ်တရားဝင်ချပြပါဆိုသူတို့မချပြသေးဘူး။သူတို့တရားဝင်ချပြလိုက်ရင်ညီမအခုတကယ်မီဒီယာရှေ့မှာကွာလက်မှတ်ထိုးပြီးစာသင်ပေးလိုက်မယ်။စီရလည်းတောင်းမှမှာပဲလေဟုတ်တယ်မလားသူလိုတော့မိတဲ့သူလည်းပြောမှာပဲအလီရလည်းသူ့ကိုစားသူ့မွေးထားတဲ့နေဖြစ်တယ်ကဲတောင်းမှဆိုတောင်းမှမယ်နော်အစိုးရရဲ့သားကလည်းဘာမှပြည့်ပြည့်မေတ္တာပဲထားမယ်မိကြီးလည်းမေတ္တာသားလည်းမေတ္တာပဲထားမယ်အဲ့မေတ္တာကြီးသူဘာဖြစ်လိမ့်မယ်လေတချို့ပဲမယ်လေဒါအလီတို့မေတ္တာထားခဲ့လို့သူကြီးကိုဒီနေ့ဒီရက်မှာတို့ကြိုသိမ့်ပြင်မယ်လက်မှတ်တိုးပြင်မယ်ဆိုပြောလာတယ်เนาะအဲ့တော့ဝမ်းသာတယ်အာစာရဲကဒါကြီးပဲပဲခုကြမှာဘောเนาะဒါဟိုတို့တို့လာဆောင်ရေးဒီကိစ္စအဲ့လိုမျိုးနေတာဝေဖန်မှုနေမမပါဘူးတော့ကြောက်မြစ်တာရင်းလည်းပဲလုပ်ကြတာပါเนาะအခုချိန်ကြီးအဲ့ဒါညီမတို့ကြတော့ရုံးနေအချင်းခေါ်ပြီးတော့အင်ညာပြီးပဲဖြေခိုင်းနေပြီးတော့လက်မှတ်တင်ထိုးခိုင်းနေတော့ညီမထိုးလို့မဖြစ်ဘူးညီမမကြေးပြင်မှုကြေးပြင်မယ်ရော်ကြီးတပြားတစ်ချက်မှမယူထားပါဘူးအကုန်တိအောင်လုပ်ပါအဲ့ကြောင့်ညီမကိုတောင်းပန်နေဆိုတဲ့စကားတစ်ခုမဲ့ပြောပေးတရားခံအောင်မေးပေးပါတရားခံရအမေကိုမေးပေးပါတောင်းမှန်ပါလေပြီးရင်တရားခံကိုလည်းပြောပေးပါပြင်ပြန်ထွက်လာခဲ့လို့သူတို့တောင်းမှန်လို့ညီမရုပ်သိမ်းလာမှာလက်မှတ်ထိုးပေးခဲ့ရင်တရားခံကိုပြောပေးပါနောက်တော့ပြင်ပြန်ထွက်လာရင်ညီမနဲ့လုံးဝမပတ်သက်ပါနဲ့ညီမတစ်ခုခုဖြစ်လို့ရှင်သူ့မှာတောင်းမှန်ရှိပါရဲ့အဲ့တော့မီဒီယာတွေကိုပေါ့နော်ညီမဘက်ကနည်းနည်းလေးစာနာတဲ့အနေနဲ့တရားခံကိုလည်းမေးပေးပါတရားခံရအမေကိုလည်းမေးပေးပါသူတို့တရားဝင်ညီမပြောပြီးသားမီဒီယာရှင်မှာချပြပေးပါသူတို့ဘာလို့မချပြနိုင်တာလဲသူတို့မီဒီယာရှင်မှာချပြညီမကားရမှာအခုထိုင်ဆောင်နေပြင်ပြန်ဆက်လာပြန်ထွက်လာရင်သူ့ကိုပေါ့ဒါတာဝန်ယူပေါ့ငါတို့ဘောဆက်မတွေ့ရပါဘူးအခုနာလေအင်တာဗျူးမှာဆုံးလာနေမှာပြပေးပါတော့ပတ်သက်ပါနေပြောဒီပေါ်မှာအန်ဒီတို့ဒါဘယ်လိုမျိုးလဲရပါလေအဲ့ဒါတော့ရပါလေနော်သူလည်းတည်ပါလေနော်ဒီရောက်ဒီရောက်ကလည်းလုံးလုံးမမရတော့တာဟုတ်တယ်မလားညောင你们背的了老年生老年生ဟုတ်ပြန်ဝင်ပြန်ထလာတာလေးပေါ့ဘယ်လိုလေးလဲဗျခုနကပြောတဲ့အတိုင်းပဲလေဟိုသူတို့ဘက်ကတောင်းပန်လို့ရှိရင်ဆူရှာဟိုပါလေရုပ်သိမ်းလာလက်မှတ်ထိုးပေးမယ်လို့ပြောတယ်လေအဲ့တော့ကားထဲမှာထိုင်ဆောက်ပြီးရဲ့ဂတိတိုင်းပါပဲသူတို့ဘက်ကတောင်းပန်တော့ဆူရှာဒီမှာလက်မှတ်ထိုးပေးလာပါရဲ့လို့အော်နောက်နှစ်ဖက်အရှင်ပြေသွားပါပြီလို့ဆူရှာလက်မှတ်ထိုးပေးလိုက်ပါဟုတ်ဆူရှာဒီမှာတိအောင်လို့စာရဲလေးတော့ပေးလိုက်ပါမယ်ရောအမီရဟုတ်ကဲ့ဟုတ်ကဲ့ပါလာခဏလေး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 ခ
没没了。你接我咪出来，都话木都木啦，你说啥子哩？啊，木工拢接来个，好工拢接一下吧，先有点来点点来干吧。好好工拢来。那么说来说了，这些昆马罗用心嘛咯，这些油灯咯，这木龙油灯呢，还真比我话嘞。这些路啊，这些昆马最新的。这些路啊，地木呢，不代表乌龟呀，给啥呗？上面开的多不？地下呢，不都是泥呢？上面都不都没地，没地了都倒，没吃着的，都没吃饱。啊咯。你也木啊，好，干了不老焦歪。但是呢，就那路他说的，你俩吃多了，他吃了哇，最舒服。然后这些味道嘛，那路就里啊，那吃的哟，不都不好吃。我走路的时候，当面拿公路面的啊，面的啊，起码来公路面的啊，为了，哎，就当你妈来，就比比有点乱的，你来比说，爸妈比较那些事啊，咱们需要吧。好，对我来表白，我是你来听的，但是为了这次就买的，哦，要买，所以也当面理了，哎，就不要给吧。哦，好给吧。俺都在第八层了呢，说表都说，但是为了你家呀，我都说都没啊，这次就来表白你啊，啊，啥也当面理了。那么土匪们，就那路乌布里马噶，有定位就买，买买乌布里家产家事的。阿拉的有定位，西买乌布里在泥牛人咯，小南的有定位就来买，阿家喏木皮烧那些，要许多吧里面。乌布里那后边，如果加了椒，没事的。啊，老买说那个，就那路嘛比较难，有定位比较路木皮比较多，那路多嘛啵。有定位就有，你家里嘛肯定没看。阿拉咯。ဒီကျွန်တော်တို့ရုပ်သိမ်းတဲ့နပတ်သက်ပြီးတော့မှကျွန်တော်တို့သက်ဆိုင်ရာဥပဒေခရိုင်တိုင်းအစည်းအဝေးဆက်လက်တင်ပြဖို့ရှိပါတယ်အဲ့ဒါကြီးဆောင်ရွက်အောင်ပါအချိန်ကာလဘယ်လောက်ကြာလဲအဲ့ဒါတော့ခံမှန်းကြည့်မပြောနိုင်ပါဘူးခင်ဗျာဘာလို့လဲဆိုတော့ကိုယ်တိုင်ဆောင်ရွက်ချက်မဟုတ်တဲ့အတွက်ခံမှန်းကြည့်ပြောလို့မရတော့ဘူးမဖြစ်လူတယောက်ကိုလွတ်ပေးလိုက်တာလေကိုယ်ကလည်းချုံနောင်လာတာမဟုတ်ပါဘူးဟိုအမောက်အမှန်မှန်တည်လို့တောင်းမှန်တဲ့အတွက်ကြောင့်သူကလည်းခွတ်လွတ်ပေးနိုင်အောင်ပါလေအစရတဲ့သဘောထားကြီးပါတယ်ခွတ်လွတ်ပေးလို့အဆင်သင့်ပါပဲဒါပေမဲ့အဲ့လိုမျိုးမတောင်းမှန်လို့သူတောင်းမှန်လိုက်တော့သူကခွတ်လွတ်ပေးလိုက်တယ်မှန်တိုင်းပြောလို့ရှိရင်တော့အထက်ကလည်းပြင်ချက်ထားလာတယ်ကိုလည်းဘာဖြစ်ဖြစ်ပေါ့နော်သူများတကောက်ထွက်ပြလိုက်ဆိုတော့အရန်ပြောပါတယ်အတိုင်းဖြစ်ဟိုဟာလေးလုံးပါလေသူမလို့မချင်းဟိုတရားရုံးကမင်းမချမင်းရုံးနေနေဆက်ရှိနေမှာမလို့မချင်းဆိုတော့မဟုတ်ဘူးကျွန်တော်တို့ဥပဒေကရုပ်သိမ်းခြင်းတည်တသက်တက္ကဏပါအမှုဆက်လက်ဆောင်ရွက်ခြင်းတည်တသက်တက္ကဏပါကဏ္ဍချင်းမတူပါဘူးကျွန်တော်ရာဇဝတ်ကျင့်တုံးရပဲသွားနေကြတာပါပြကြားရနေပြီးတော့ဟိုဆီယမားပေါ့နော်ဆိုင်းဆီယမားကုန်ရေးရှိအမျိုးသမီးကိုလည်းပြောချင်ပါတယ်ကျေးဇူးတင်ပါတယ်လို့ကြားရနေပြီးတော့အဲ့လိုမျိုးညှိပေးရအတွက်ဟုတ်ကဲ့ခုနကတော့ညီမလေးအင်တာဗျူးဖြေတော့ဖြေသွားတယ်ဖြေရတယ်မှာခုနကတော့ကျတော့ဘာမှဟိုညီမလေးနဲ့ပတ်သက်ပြီးတော့ဒါမနှောက်ယှက်ဘူးပါနဲ့အဲ့လိုမျိုးတော့ပြောထားတယ်ကိုရောစိတ်ခံစားချက်ဘယ်လိုရှိလဲဘာတွေပြောထားခဲ့ခုနကညီမပြောတာဟိုဆာရဆာဆန်းနေမှာပေါ့နော်ရောကျေးတပြားတစ်ချက်မှမပါဘူးဆိုတဲ့အကြောင်းပေါ့နော်ခုနရေးရမပါလို့ခုညီမပြန်ရေးပြီးတော့ညီမရောကျေးတပြားတစ်ချက်မှမပါလို့ဆိုတဲ့အကြောင်းလေးပေါ့နော်အဲ့ဒါထည့်ပြီးရေးထားပါတယ်အဲ့ဒါလေးပြောတယ်ညီမလိုချင်တာတကယ်ရောကျေးတကယ်ကိုတပြားမှမယူထားတာကိုပဲသိစေချင်တာပါသူကြပြောလေရောကျေးမြန်ရပါလို့လားဆိုတဲ့ဟာမျိုးဆိုညီမမယူပါဘူးရှင့်ညီမတကယ်ကိုမယူပါပါဟုတ်ကဲ့အစီအစဉ်ပတ်သက်ပြောချင်လားညီမဘာမှပြောချင်တာမရှိပါဘူးဘာဖြစ်သူပြန်ထွက်လာလို့ရှင့်သူ့အပိအပိတ်တည်းအပိလိုက်အပိကြပါဆိုလူဆိုတာအမားနဲ့မကင်းကြဘူးလေဟုတ်တယ်မလားဟိုအမားဖြစ်လာတယ်ဆိုတာအမှန်ဖြစ်ဖို့အတွက်ဖြစ်လာလေအဲ့တော့ကြောင့်ကိုစင်တို့လည်းမမုန်းကြပါနဲ့လို့အပိလိုက်ကြပါလို့အားလုံးပါပေါ့နော်ဟိုပြောပြမယ်စင်တဲ့မမနဲ့ရှိရလားပေါ့ဟိုကျွန်တော်လည်းကျမ်းမကြီးကကိုယ့်ကိုဘီးဆိုင်နေပါတယ်လို့ပြောချင်ပါတယ်။အားလုံးဟိုကျောတရှိနေအများကြီးပြန်ဆုံတယ်နော်အားလုံးမိပေးပါတော့။